င်္ဂါပါရှင် GPP ရုံးမြင့်တန်ချာရဲ့နောက်ဆုံးရသတင်းတွေကိုစုစည်းတင်ဆက်ပေးပါတော့မယ်ရှင်ချစ်သက်ရှင်မျိုးဆက်ကျောင်းမကောင်းဆောင်ဦးကျင်မီနဲ့ NLD လွှတ်တော်ကိုစလဲဥဖြိုးစရာတော်တို့ကိုတည်ထံပေးတာဟာစစ်ကောင်စီရဲ့ချင်းရဆိုင်လုံရလို့ KNU ဘဟုကော်မတီဝင်တယောက်ကပြောဆိုလိုက်ပါတယ်ဒီသတင်းကိုအောက်ခန့်ကပေးပို့ထားပါတယ်ရှင်ချစ်သက်ရှင်မျိုးဆက်ကျောင်းသားကောင်းဆောင်ဥကျင်မီနဲ့ LLD လွတ်တော်ကိုယ်စားလှယ်ဦးချိုးစရာတော်တို့ကိုချမှတ်ထားတဲ့ဒေသံကိုတီးပြုတ်လိုက်တာဟာစစ်ကောင်စီကအတိုက်ခံနိုင်ငံအင်အားစုတွေကိုချိန်ချောက်လိုက်တဲ့သဘောပဲလို့ဖရိုစောတမိန်ထွန်းကပြောပါတယ်ထင်ရှားတဲ့နိုင်ငံသမားတွေကိုတေသံပေးမယ်ဆိုရင်သိကြီးကျယ်တဲ့နိုင်ငံရေးကျိုးဆက်တွေဖြစ်လာနိုင်တယ်လို့ဖရိုစောတမိန်ထွန်းကသတိပေးလိုက်ပါတယ်အေးဗျာအခုကကျွန်တော်ကဒီကိုယ်စရာတော်တို့ကိုကျင်မီတို့ဒီလိုတေသံပေးတဲ့ကိစ္စဟာတော့မတရားလို့လို့ပဲမြင်တယ်ဗျာသူတို့ကလှုပ်ချင်တာလှုပ်ချင်ရဆိုင်လှုပ်ချင်တာရှောက်လှုပ်နေတဲ့လူတွေပဲလို့ကျွန်တော်မြင်တယ်ဗျာဥရိယလှုပ်တာလည်းမဟုတ်ဘာလည်းမဟုတ်သူတို့ကိုယ်နိုင်ကလည်းတရားဝင်အစိုးရလည်းမဟုတ်အဲ့တော့တရားဝင်အစိုးရမဟုတ်တဲ့ပုံမှာမဟုတ်တယ်လို့ပဲသူတို့ကဥရိယချပြီးရှောက်လှုပ်တယ်ဆိုတော့အဲ့ဒါကြီးကတော့ဟိုမတရားဘူးလို့ပဲကျွန်တော်မြင်ပါတယ်ကိုကြည့်မီတို့ကိုစရာတော်တို့လှုပ်တဲ့လောက်ကဒါနိုင်ငံရေးလို့နိုင်ငံရေးလှုပ်ဖြစ်တဲ့ဟာဒီလောက်ကြီးရတယ်ဆိုတော့ကျွန်တော်တင်တယ်ဥပဒေရလောက်တာမဟုတ်ဘူးသူတို့ရဲ့အတိုက်ခံနိုင်ငံရေးเนาะအတိုက်ခံနိုင်ငံရေးအာစုတွေကိုအဲ့ဒါချိန်ချောက်လိုက်တဲ့သဘောပဲလို့ကျွန်တော်အနေနဲ့မြင်ပါတယ်နိုင်ငံရေးသမားတယောက်ကိုတည်တံပေးလိုက်တယ်ဆိုရင်ကိစ္စချက်ချင်းတော့တိတ်ကြီးပြီမယ်နောက်ပါဆိုတိတ်ကြီးကျတဲ့ဟိုကကိစ္စရကြီးတွေနိုင်ငံရေးကိစ္စရကြီးတွေဖြစ်သွားမယ်လို့ကျွန်တော်အနေနဲ့တော့မြင်တယ်เนาะအဲ့ပါပဲဥကျင်မီဥဖြိုးစရာတော်နဲ့နောက်ထပ်နိုင်ငံရေးကျင်းသားနှစ်ယောက်ကိုစစ်ကောင်စီလျှောက်ခံတရားရုံးကတည်ထောင်မိတ်ချမှတ်တာဟာတရားမဝင်တဲ့အကြောင်းမြို့သားညီညွတ်ရေးအစိုးရ NUG တရားရေးဝန်ကြီးဌာနကဂျွန်လ၄ရက်နေ့ရက်စွဲနဲ့ကြေညာချက်ထုတ်ပြန်ထားပါတယ်ဒီလိုဥပဒေမဲ့အညိုသေးအာဃာတနဲ့တစ်ဖက်သက်စီရင်ချက်တွေချနေတဲ့နောက်ဆက်တွဲအကျိုးဆက်တွေအားလုံးတွေတာဝန်ခံရလိမ့်မယ်လို့လည်းသတိပေးထားပါတယ်အဲ့တော့မမိမယ်ဆိုရင်တော့ကျွန်တော်တို့ခြေရာသွားပြီးမှဟိုအတန်ဝင်းရုံတွေဘာတွေဒုံးချင်နဲ့သွားပစ်တယ်လေကမာယုတ်ကကိုလည်းဒုံးချီနဲ့ပစ်တယ်လေအဲ့ဒီအချိန်တော့သူတို့ဖမ်းမိတော့သူတို့ကိုတည်တံပေးခဲ့တာပဲတည်တံပေးခဲ့ပြီမဲ့မတတ်ပါဘူးသူတို့ထောင်ထဲမှာပဲနှစ်ကြီးအနေနဲ့နေခဲ့ရတယ်နှစ်ကြီးအနေနဲ့နေခဲ့ရပြီးမှနောက်ကျတော့လည်းသူတို့ကနှစ်ကြီးရဲ့ကြီးတစ်ခုမှသူတို့အချိန်ကျတော့ပြန်လွတ်လိုက်တယ်နော်ပြန်လွတ်လိုက်တဲ့အခါကျတော့အဲ့ဒီလူတွေကခုအပြစ်မှာထွက်ပြီးမှသူတို့အလုပ်လုပ်စားနေကြပြီဘာမှမဖြစ်ဘူးအဲ့တော့အဲ့လိုလက်နဲ့နဲ့ပါတခါလဲဟိုပါဘယ်နိုင်ဟိုပြောရမယ်ဆိုရင်အစိုးရအရေးကြီးတဲ့နေရာတွေပြစ်တာတောင်မှဘာမှသူတို့ကျုံးမိတ်မပေးတည်တံချပေမဲ့ဘာမှသိမိတ်မပေးပဲနဲ့ဒီလိုအချိန်ကြာမှမှလွတ်လာတာဒီကြည့်တော့ဘုံကျုံမူကြီးမင်းအွန်လိုင်းတို့ကိုနိုင်ကလည်းဒါတွေကိုပြန်စစ်စားဖို့လိုတယ်လို့ကျွန်တော်အနေနဲ့တော့ပြောချင်ပါတယ်နော်ကချင်လုံးမြော်ရေးဖွဲ့KIO ကောင်းဆောင်တူဦးဖြစ်တဲ့ဗိုလ်ချုပ်ကွန်မန်ကလည်းစစ်ကောင်စီကတော့အချိန်မှခွင့်မလုံနိုင်လောက်မဲ့အမှားမျိုးတွေမလုပ်မိဘူးသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာဂျွန်လ၄ရက်နေ့ရေဆွဲနဲ့တတိပေးထားပါတယ်မြန်မာနိုင်ငံတွင်းမှာစစ်ခုံရုံးတွေကနေတည်တံအချမှတ်ခံရသူအယောက်90နီးပါးရှိပြီးအရင်ပုံမှန်နှစ်တွေထဲရှစ်ဆနီးပါးမြင့်တက်လာတယ်လို့အပြည်ပြည်ဆိုင်ရာလုံခြုံချမ်းသာကွန်ဖွဲ့ AI က2021ခုနှစ်ကမ္ဘာတဝန်းတည်တံပေးမှုကိုလေးလောက်စောင့်ကြည့်တဲ့အစီအစဉ်သားမှာဖော်ပြထားပါတယ်ဥကျင်မီနဲ့ဥဖြိုးစရာတော်တို့ကိုစစ်ကောင်စီကတည်တံပေးဖို့ဆုံးဖြတ်ချက်ကိုကုလသမဂ္ဂအထွေထွေတွင်းမှုချုပ်ဥရောပသမဂ္ဂအမေရိကန်ပြင်သစ်စတဲ့နိုင်ငံတွေကပြင်းပြင်းထန်ထန်ကန့်ကွက်ချုပ်ချထားပါတယ်နိုင်ငံတကာလူမျိုးချမ်းသာကွန်ဖွဲ့ Amnesty International ကလည်းဒီမိုဒီစီရဲ့ဆောင်ရွက်နေသူတွေကိုစစ်ကောင်စီကတည်တံပေးဖို့ကြံစည်နေတာကိုချက်ချင်းဖျက်သိမ်းမှုနဲ့နိုင်ငံတကာသံဝင်ကလည်းဒီကိစ္စမှာကြားဝင်ဟန်တားဖို့တောင်းဆိုထားပါတယ်ကျွန်တော်အောင်ခံပါစစ်တွေမျိုးကကမန်လူမျိုးချက်တန်းចောင်းသားတွေចောင်းအနှံခွင့်ရရှိဖို့နဲ့ကမန်လူမျိုးတွေနေထိုင်ရာတာယာကုန်းကြီးရွာရှိပြည်ပတ်ချက်တန်းចောင်းမှာတရားဝင်ပညာရေးဝန်ထမ်းတွေခန့်အပ်ပေးဖို့ចောင်းသားမိဘတွေကတောင်းဆိုလိုက်ပါတယ်ဒီတင်းကိုဟန္နာပေးပို့ချပါတယ်ရှင်ရခိုင်ပြည်နယ်စစ်တွေမျိုးကကမန်လူမျိုးအထက်တန်းចောင်းသားတွေဟာចောင်းအနှံခွင့်ရရှိဖို့နဲ့ကမန်လူမျိုးတွေနေထိုင်ရာတာယာကုန်းကြီးရွာရှိတွဲဖက်အထက်တန်းចောင်းမှာတရားဝင်ပညာရေးဝန်ထမ်းတွေခန့်အပ်ပေးဖို့ចောင်းသားမိဘတွေကတောင်းဆိုလိုက်ပါတယ်ကတော့ကျွန်တော်ရှင်းနေပြီဒီအလကားကုမတွေ့ထားတဲ့တနအလကားကုမလက်ခံလက်ခံပြီးစာသင်နေကြပြီအထက်တန်းကိုကြအထက်က6နာတွေ့ထားဆိုတော့အထက်က6မှာပဲကျွန်တော်
sahing pensiun dah bo. Tapi lor sahing, ayam sahing bo, sahing mesti busi lor umma. Wan wan ni tu di tanah kat kain beta dia di lor di taikun cang tu. Oh saya sama dia, tayungin saya sama dia, oh sabi pen sahing pensiun dia bo. Eh tak kuku mana kuku tu lobi pensiun dia di lor kat lor. Ya kain bini mana tahun sana kuni, lumiu ye beli perkara hijau, yuan ma tingkatnya, taikun, sahing kemanji yuan dong yuan bangbi tiga tiga pencarai, taikun tuh pet terdan jauh ma. Penyai wanji tanah kat dia wan kan acarai siapa siapa mari han tahun satu, jauh sahing pun lekai cengah sabi mesti kira jauh. Jiu hari ka keman lumiu penyai tadiga, fulan dia siapa penyai sahing biar dikira pibarai. Jadi mac jenis tahun sana kuni maro, eti jauh ma sahing biar dikira fulan dia siapa siapa mari ko. Penyai tanah kat lo pula dek jua, sahing เป็นพี่แม่เสียเรื่องมิชิโร่บุลุติยาบาร์เอ็ดีจวบเลนดูจวบจวบทาร์เรอลากาโกมาจังอันนันนั่งแคบิเม่ถ้าแต่จวบจวบทาร์เรถ้าก้าจังวารอจังอันเลมคันลูกำมันจีว่าต้องยังก้าจังตาจังดูริแคตุยนิจาริลูกจังตามีบาตูกาเปียวบาร์เอ็มโอ้หูลูลูจีก้าเป็นเลนดีอันนั้นเต็มเลยโรเป็นเลนดีอันเด็ดทุกเลยสุดโอ้หูตะเช้าจังอัตตาก้าเช้าเปียบบุอัตตาก้าเปียบบุเอ้ยอันเลนเนี่ยจ้าอลากาโกเปียบบุแต่เมื่ออันเลนเนี่ยกูอลากา จะโน้กูโน้ดีโอโบราณดีอะชอบเลยจะชอบปิงโบเสียสามอะไรไม่ชีโร่อะไรก็โน้อะไรก็ชอบมาถึงอาโบกันที่ไหนบ่แต่เมื่ออะไรก็กูก็ดูเอ้ยบ่แล้วแค่ไหนอะไรก็ชอบก็รู้แล้วแค่ไหนบ่แต่เมื่อไอ้รู้แล้วแค่ไหนตัวโน้ดีอยู่อ่ะแต่เงี้ยเนี่ยจะโน้ตัดไปไม่ยอมมาเอ้ยตัวตายกูไม่บ่อยู่ตัวนี้โอ้เจ้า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 
ကျွန်တော်ရွာသုံးရွာအနေနဲ့ဟိုမြို့နယ်ပညာရေးမှူးစီသွားတယ်ဟဲ့အဲ့လိုဆိုသူကအဲ့လိုဆိုသူကဘယ်လိုဒီလိုလဲသူဆွန့်ခဲချင်လို့မရဘူးခိုင်ကိုသွားဆိုတော့သူကခိုင်ကိုသွားလိုက်တယ်ပေါ့ခိုင်မှုသွားတယ်ခိုင်မှုသွားလိုက်တော့ခိုင်ပညာရေးမှူးကဘယ်လိုပြောလဲဆိုအဲ့လိုဆိုရင်စာသင်လို့မရရအောင်ဆိုတော့ကျွန်တော်လုပ်ပေးမှာပေါ့ဒါပေမဲ့ဒီမြို့နယ်ပညာမှုခုံမဲအကျွမ်းကိုဘာမှမဟုတ်ဒါပေမဲ့ဒီနေ့ပညာရှင်စီသွားပြီးကျွန်တော်တို့ဆင်ခဲချက်တခုချပြီးလုပ်ပေးမယ်လို့တော့ပြောတယ်လက်ရှိစစ်တွေမျိုးနေမှာကမန်တိုင်းရင်းသားလူဦးရေ4000ကျော်နေထိုင်ကြပြီးအထက်တန်းကျောင်း9000 10000တက်မဲ့ကျောင်းသားဦးရေ50ကျော်ရှိရလို့ကမန်တိုင်းရင်းသားတွေစီကသိရပါတယ်ကျွန်မဟန္နာပါဒီမှာဒီလူမျိုးရေလှုပ်ရှားမှုကော်မတီမြောက်ပိုင်းကယ်လီဖိုးနီးယားကကြီးမှုကျင်းပတဲ့ဆယ်ကျင်းမြောက်လူဦးကျော်လှရေးရမငွေပွဲကိုအမေရိကန်နိုင်ငံမော်တက်စတိုမြို့မှာပြုလုပ်ခဲ့ပါတယ်မောင်တူတင်ဆက်ထားပါတယ်ရှင်ဘာလို့ဖြစ်လဲကျမတို့ကပုံစံဒီကောင်းဆုံးလေးရမုံွေရှာပြနေရပါပဲ။ဘာလို့လဲဆိုတော့ကျမဒီဘက်ကိုရောက်ရှိလာတဲ့အချိန်မှာအမေရိကန်ကလေတနက်ကြီးဖြောင်းပြီးလို့ကျမတို့တိုက်ပွဲခွင့်တောင်မရဘူး။ဒီဘက်ကလေကျမဘာလို့မနိုင်တာရှိလဲ။ဟုတ်ကဲ့ပါ။ဒီပွဲကို Modesto မြို့ကမြန်မာဆရာဝန်များအဖွဲ့နဲ့ Free Burma Action Committee Northern California တို့ကပူးပေါင်းပြုလုပ်ခဲ့ကြပါတယ်။မင်္ဂလာပါရှင်။ကျွန်တော်တို့ Free Burma အရှင်ကော်မတီကနေပြီးတော့ဒီနေ့ရှင်းပါပြုလုပ်တဲ့ Modesto မှာရှင်းပါပြုလုပ်တဲ့ပြည်သူ့တိုက်ပွဲဖော်တဲ့နဲ့ဖန်ဆယ်လို့ရဲ့အတန်းဆိုတဲ့ဒီစီစဉ်လေးမှာဒီပွဲလေးမှာခုဆိုလို့ရှိရင်ကျွန်တော်ဟိုမပန်ဖန်ဆယ်လို့ကလည်းကျွန်တော်ဘုန်းနေရောင်းပေးနေပါတယ်။အဲဒီဒီမှာဘုန်းနေရောင်းပေးနေပါတယ်ပြီးလို့ရှင်ကျွန်တော်အမေကြီးစစ်ရဲ့ rapper ticket တွေကိုလည်းရောင်းပေးနေပါတယ်။ဒီအမေကြီးကဆိုလို့ရှိရင်မေတော်ဆန်းစုကြည်ရဲ့ဝင်းနေမှာကျမတို့ဖဲဖောက်ပြီးမှဖြစ်ပါတယ်ပြီးလို့ရှိရင်ကျမတို့ဒီပွဲကိုကျမတို့ဆယ်ချိန်မြောက်ကျင်းပခြင်းဖြစ်ပါတယ်ကျမတို့ဖိပါမအရှင်ကနေပြီးတော့ဆယ်ချိန်မြောက်ကျင်းပတဲ့ပွဲဖြစ်ပါတယ်ရှင်အားလုံးပဲအမေကြီးလေးကိုလည်းအားပေးကြပါဘုန်းကိုလည်းပပန်ရဲ့ဘုန်းလေးကိုလည်းအားပေးကြပါလို့ဖိတ်ခေါ်ချင်ပါတယ်ကျေးဇူးတင်ပါတယ်ရှင်1300ဖြစ်တော့ပါဘီ။ဟမ်။1300ဒီတော့ရောကျွန်တော်1300ပါမယ်။အခု1300ရနဲ့ဂျေဆုလေးရဲ့မယ်လီပဲဟိုပါဖြစ်သားပါတယ်။ပါတယ်။ဘုရားရှင်။ဘုရားရှင်။ဟုတ်ကဲ့။ပါတယ်ဆောပါတော့လေ။ဒီလိုမျိုးတွေ
ဆလီအင်အားလန်မအလာအိမ်အစုရှယ်ယာရောင်းချပွဲကိုမင်းကိုနိုင်ရဲ့ပကြီးကားလီလံပွဲတွေနဲ့အမေတီအစုရှယ်ယာရောင်းပွဲစတဲ့ပွဲတွေလည်းပါဝင်ခဲ့ပါတယ်မင်္ဂလာပါဒီနေ့ကျွန်တော်တို့ FDAC Freedom of Action Committee နဲ့ကျွန်တော်မပန်ရဲ့ပြည်သူတော်လှန်ရေးအတန်နဲ့ဟိုမပန်ရဲ့အတန်ဘွဲမှာကျွန်တော်တို့ဒီ Freedom of Action ရဲ့10ချိန်မြောက်10ချိန်မြောက် Fundraising ဘွဲမှာကျွန်တော်တို့ဒီ Amity 1 million အပါဝင်ကျွန်တော်ဒီမျိုးဒီဆိုတဲ့ Error Dictatorship ဒီအပေါ်ဝင်ကျွန်တော် NUG ဘိုးရောင်းပွဲလည်းပါပါတယ်ပြီးတော့ကျွန်တော်ဒီ PDF တွေရဲ့ဒီဖနက်လေးလည်းပါပါတယ်နောက်တော့ကျွန်တော်ဒီအစားအသောက်တွေရဲ့ game တွေပေါ့နော်ပါပါတယ်လို့နော်ဒီဘွဲကိုလာရောက်ပြီးတော့အားပေးကြဖို့ကျွန်တော်ဒီတော်လန်ရေးအမြဲဆုံးဤသက်ဖို့တောက်တရားကနေဘာလို့ဒီကြဖို့ကျွန်တော်ဒီရနေအလုံးကိုမေတ္တာရက်ခံပါတယ်။ Thank you ပါကျေးဇူးတင်ပါတယ်။အကြီးတော်ဘုံအောင်ရမယ်ဆိုတဲ့ဈေးရောင်းပွဲ NUG ဘွန်းရောင်းရငွေနဲ့ဘလူငွေအများပြားရရှိထားပေမဲ့ခြင်းတိကျကိုတော့လာမယ့်ရက်ပိုင်းတွင်းကြမှာသိရှိရမှာပါခင်ဗျာ။ကျွန်တော်မောင်တူပါမြန်မာတံဃာတော်တွေဟာဗုဒ္ဓလမ်းစဉ်ကိုလိုက်ပြီးအကြက်ဖက်အာဏာသိမ်းစစ်ကောင်စီကိုအမြင့်မှန်ရလာအောင်တရားဓမ္မတွေပေါ်ပြောညွှန်ပြပေးကြဖို့တောင်ကိုရီးယားရောက်ငွေဥကျွန်းလည်းကောင်းဆောင်ဆရာတော်တပါးကတိုက်တွန်းရှောက်ချလိုက်ပါတယ်မောင်တူးတင်ဆက်ထားပါတယ်ရှင်ဟုတ်ကဲ့ပါတောင်ကိုရီးယားနိုင်ငံကငွေဥကျွန်းလည်းဆန္ဒပြပွဲတစ်ခုအတွင်းမှာဒေဂူဖုန်ဖုန်ခေါ်ဆရာတော်အရှင်ဝိတုတကပြည်တွင်းပြည်ပမြန်မာတံဃာတော်တွေကိုလျှောက်ထားတော်မူလိုက်တာပါ။ရဟန်းတန်ခါးတွေဆိုတာကတော့ရသော်ဘုရားရှင်လက်ထက်ကလည်းရှိပါတယ်။ဆရာစောကြီးကိုယ်တိုင်ကြပြားလေးဆက်ထားတာ။ရသော်ဘုရားရှင်ရဲ့အဘေဘက်အမေဘက်ရေကိုအကြောင်းပြုပြီးစစ်ပြေခံဒီလေးမှာဓမ္မလမ်းကြောင်းဘက်ကနေအဘေဘက်လည်းမရက်အမေဘက်လည်းမရက်ရောင်းနေမြစ်တက်တဲကနေပြီးတော့ရက်ပြီးတော့နှစ်ဘက်ကိုစစ်ငိမ့်ကြောင်းကြောင်းတရားတွေဟောကြားခဲ့ပါတယ်။တရားဆိုတဲ့အတိုင်းဘုံဘုံတို့ပြည်ရင်းပြည်ပမှာရှိကြတဲ့ဆရာတော်တန်ခါတော်တွေဒီအလိုက်မှုမရှိဘဲနဲ့ဓမ္မကိုသစ္စာမဖောက်ဘဲနဲ့လူဘဝတ္ထုတွေရဲ့မျက်နှာကိုပဲမကြည့်ဘဲနဲ့ပြည်သူလူထုကနေရှေ့ကမမမမရက်တည်ပြီးဘုရားဟောတရားအတိုင်းတရားဓမ္မတွေကိုငြိမ်အေးချောင်းတရားတွေဟောကြားပေးမယ်ပြည်သူလူထုရှေ့ကမမမမရက်တည်ပေးမယ်ဆိုလို့ရှိရင်ဘုရားရှင်ရဲ့စကားကိုနားတောင်ရကြသလိုဓမ္မဒိဋ္ဌံကြကြလဲရှိတဲ့အတွက်အမတန်မှဘယ်ရှုတော်အကြီးကြီးကောင်းနေဆိုတဲ့အကြောင်းကိုလည်းဘုံဘုံအနေနဲ့ဒီကနေ့တောင်ကိုရီးယားနိုင်ငံဒေဂျွန်းစန္ဒပြပွဲကနေပြီးတော့ရိုသေစွာရှောက်ကြပါတယ်တောင်ကိုရီးယားနိုင်ငံရောက်မြန်မာပြည်သူပြည်သားတွေနဲ့ကိုရီးယားလူမျိုးတွေပူးပေါင်းပြီးအပတ်စဉ်ပြုလုပ်တဲ့စန္ဒပြပွဲတစ်ခုအတွင်းမှာအခုလိုမိန့်ကြားတော်မူလိုက်တာလည်းဖြစ်ပါတယ်ဒီလောက်တပတ်သက်ပြည်သူလူထုကိုပြစ်ကက်တပ်ပြနေတဲ့စကားဆကိုမပြစ်လို့မပြောရဲမဆွေရမှာလဲအမှန်တရားအတွက်အစုံတကူကိုသစ္စာပေါက်ခဲ့ရင်တနေ့နေ့တစ်ချိန်ချိန်ကြလို့ရှိရင်ဘုံရန်တန်ခါတွေကိုစကားဆဘက်ကယက်တီနေတဲ့လူတွေဟောတမိုင်းတရားကံတမိုင်းရဲ့သစ္စာပေါက်တွေဖြစ်သွားနိုင်တယ်ဆိုတဲ့အကြောင်းကိုပြောချင်ရင်ဒီနေ့သန္ဓေပြပွဲမှာဘုံဘုံရဲ့ဘုဒ္ဓစကားဆုံးမစကားကိုအင်မြနေပဲနိဂုံးကပတ်အဆုံးသတ်ပါတယ်အေးတော်ဘုံအေးတော်ဘုံမြမယဟန်တော်တွေဟာလွတ်လပ်ရေးတိုက်ပွဲမှာရဲရဲတောက်ပါဝင်ခဲ့ကြဘူးပြီး2000ရှူဝါယောင်တော်လှန်ရေးမှာလည်းဥဆောင်တော်မူခဲ့ကြပါပဲလက်ရှိຫນွေဦးတော်လှန်ရေးမှာတော့ပါဝင်မှုနည်းပါးနေကြတယ်လို့ပြောဆိုနေကြခြင်းတောင်ကိုရီးယားရောက်ဆရာတော်ကတိုက်တွန်းလျှောက်ထားတော်မူလိုက်တာလည်းဖြစ်ပါတယ်ခင်ဗျာကျွန်တော်မောင်တူပါဂျီဘီယိုမြန်မာကြားရဲ့နောက်ဆုံးရသတင်းတွေကိုစစီးတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်